ညီမတို့ကတော့ဒီဘောလို့ဆိုအဲ့ဒီမတိုင်ရသွားလို့ရှင်တော့သွားလို့ရတယ်ညီမတို့လည်းကြောက်လို့ဆိုပြီးတော့လေးနိုင်မှသွားကြညီမတို့ရောက်တဲ့အခါမှာအကိုရဲ့ပြောမယ်ဆိုလို့ရှင်အဲ့ဝိုင်းနှမ်းမှာလည်းလူကြီးကအပြည့်ပဲအဲညီမတို့ကဘယ်တန်းစီရလဲဆိုဟိုပြည့်ကားနှမ်းပဲလေဥဒါလာတိုင်းညီမတို့တန်းစီရတန်းစီရနာဒီအဲ့နာဒီရောက်ပြည့်ကားနှမ်းနာဒီညီမတို့အဲ့နာမှာနေရရတယ်အဲညီမတို့ရ
ตาจีอ่ะตาจีก็เอลูไปอยู่อ่ะอายไปถ้าว่ายောက်ล่ะจ้ะถ้าแม่กูอ่ะท้องหน่อยโทกันนี่ยังมาจ้ะตรุอ่ะจิญญาได้จะไม่ย้อมหนูสุดเลยป่ะเนาะไอ้เอาไปไล่ไปเนี่ยไม่ย้อมหนูสุดอะไรเลยจิญญาก็ไม่เอาเลยอ่ะเนี่ยคณะเอาส่งนี่แหละดีอ่ะพี่อ่ะอกงลงอ่ะตะเกียนนี่จ้ะอ่ะยังไม่เอาเลยก้าจีพี่อ่ะแกนล่ะจ้ะเฮ้ยท่านแม่ที่สุดชื่อน่ะชื่อได้อกงดูว่าท้องเจอแล้วท้องก็ชื่อไม่รู้แค่ไหนตรุ
ော့မဖြစ်နိုင်တော့ဘူးဆိုညီမချင်းချင်းနဲ့ဟုတ်အဲ့ညမှာပြုံတူးနေတဲ့ခါကျတော့အထဲကိုဝင်တဲ့သူတွေကလည်းဝင်သွားပြီအဲ့ဝင်သွားတဲ့လူတွေကိုကျတော့သူတို့ကပြန်ပြီးတော့မောက်ထုတ်တယ်တဲ့အဲ့ညောင်းတော့ဘူးလို့ပြင်ညာပြီးတဲ့နောက်ပိုင်းမှာပေါ့နော်ကျန်တော့ဘာလို့ရှိလို့ရှိရင်ပေါ့ဆိုအဲ့လိုမျိုးဖြစ်မယ်လို့ပါတော့အဲ့လိုမျိုးပြောရရဲ့အထွေကြောင့်လည်းပြေးတာခဲ့ရတယ်လို့ရှိတယ်တဲ့ဆိုတော့ဖြစ်တော့ဖြစ်ကြမှာပဲအခုထွေကြောင့်လည်းမိသားစုရှိရဲ့ထွေကြောင့်လည်းဘူးပြဲတဲ့သူတွေအဲ့လိုမျိုးပေါ့နော်သွေးဖွက်တဲ့သူတွေဝင်တိုက်ခံရတဲ့သူတွေကမလေးဆိုလို့ရှိရင်လည်း200 300လောက်တော့မူးလဲတယ်တဲ့အဲ့လိုမျိုးညီမတို့ရှိမှာပြောရရင်ကညီမတို့နောက်ပိုင်းတွေကြားရတယ်ညီမတို့ကလည်းညီမတို့နေရာပြောက်မှဆိုလို့ဟိုအရှိကတော့ပြန်မသွားတော့ဘာလို့တော်တော်လက်ခံရခဲ့ပြီးတော်လေးပေါ့ဟုတ်အဲသူတို့စားတဲ့ပက်နေရာတော့ညီမတို့မြင်တယ်ဒါပေမဲ့အဲ့အထဲမှာလည်းရှိရအပေါ်တက်ပုတ်လေးတက်လာတာပေါ့ကွာညီမတို့အဲ့ခရုထဲမှာတွေ့ရတော့အဲ့သူတို့အဲ့စကားတပြိနာမှာပဲအဲ့သူတို့မတက်ရတန်းစီပြီးတော့အဲ့ဝင်းထဲမှာတော့ညီမတို့တွေ့ရဟုတ်တက်ပုတ်မတွေ့ရအပေါ်ဟုတ်ညီမမြင်နေတော့မတွေ့ဘူးပေါ့နော်ဟုတ်အာဒါရွေးရွေးနဲ့ပြရလဲဆိုအခုညီမလည်းအဲ့လိုမျိုးပဲပေါ့နော်ညီမအလုပ်သွားလုပ်ဖြစ်နေနိုင်ငံသားမှာဘာလို့လဲညီမတို့လူငယ်တွေကဒီမှာနေရာမရှိဘူးအခုဆိုလို့ရှိရင်လည်းဟိုပညာရေးပညာပတ်သက်ပြီးလို့ရှိရင်လည်းနေရာမရှိတော့ဘူးဘယ်တော့ပဲဟိုဖွဲရပဲဖြစ်ဖြစ်ဟိုဖွဲလက်မှတ်တွေဘယ်တော့ပဲကြိုင်ထားကြိုင်ထားအနာစာတွေကမတူဘူးပြရတာလည်းပုံစံလုံးနေမြင်လာတယ်အဲ့ကြောင်မို့ညီမတို့လူငယ်တွေပေါ့နော်ဟိုနေရာမပြေးလို့ပေါ့နော်အဲ့လိုမျိုးတခြားနိုင်ငံမှာအဲ့လိုရောက်သွားရလို့ပဲညီမကတော့ဖြစ်တယ်ဟုတ်ကျွန်တော်ကလည်းအဲ့လိုမျိုးပဲပေါ့နော်ဟုတ်ဒီလူမျိုးနေမှာအန်ဖုန်းဆိုရလဲလူကကြော်ပြီးတော့အန်ဖိုက်ကိုကြော်ပြီးအန်ဖုန်းကိုဖြေကြမှာလူအများကြီးဆိုရလဲသူတို့ဒိမ့်နေမှာပဲဖန်နှမ်းနေမှာပဲဒါပေမဲ့အဲ့အာကိုသူကဟိုစစ်စနစ်ကလည်းမကြအောင်တခုခုဆိုလို့ရှိရင်လူအင်အားသူတို့မှလည်းမရှိဘူးလားမသိဘူးတကယ်ဆိုရင်ပေါ့နော်စစ်စနစ်တကျအနေနဲ့ပေါ့လူအင်အားလေးနဲ့သူတို့တန်းစီသလားတန်းစီမဲ့ချိုးလေးတွေတားပေးမယ်နော်ကော်ရန်တီယာတွေသူတို့မှနော်သူတို့ဒီဘက်မှာပြန်နေသူတွေဖွဲ့ထားရပဲဒီအဲ့ဖွဲ့ရဆိုတော့သူတို့လုပ်ပေးနိုင်မယ်ဆိုလို့ရှိရင်ဒီအားလေးရှော့ရှူရဲပြီးသွားမှာပဲလေအဲ့လိုမလုပ်ချင်လို့ပဲသူတို့ချစ်ကြတဲ့ဆန်တော်လိုက်တယ်လို့ပဲဟုတ်